အခုသင်မဲ့သင်ခန်းစာကတော့2ပေါင်းမှာရှိနေတဲ့ brush နဲ့ pencil ရဲ့သင်ခန်းစာဖြစ်ပါတယ်။ဒီမှာရှိနေတဲ့ brush နဲ့ pencil ကဒီ2နှစ်ခုလုံးကတော့မိမိလိုချင်တဲ့ပုံစံတွေကိုရေးဆွဲလို့ရပါတယ်။ brush 2နဲ့ရေးဆွဲမယ်ဆိုလို့ရှိရင်တော့အနားသားတွေကတိကျပြတ်သားမှုနည်းပြီးတော့ pencil 2နဲ့ရေးဆွဲမယ်ဆိုလို့ရှိရင်တော့အပြင်မှာမတို့ခဲတဲ့နဲ့ရေးဆွဲသလိုပဲအနားစွန်းတွေကတိကျပြတ်သားနေမှာဖြစ်ပါတယ်။သူတို့နှစ်ခုနဲ့ဆွဲလိုက်တဲ့အရာကိုမတို့ဒီ foreground color မှာလာပြီးတော့ပြင်ထားလို့ရပါတယ်။ foreground color ကိုနှိပ်ပြီးတော့မိမိနှစ်သက်ရာအရာတစ်ခုကိုရွေးထားလိုက်ပါပြီးရင် okay ပေးလိုက်ပါမယ်ဒီမှာ brush ကပုံစံမျိုးစားကိုပေါ်မှာလာပြီးတော့ရွေးချယ်လို့ရပါတယ် brush option မလေးမှာတစ်ချက်နှိပ်လိုက်ပါပြီးတဲ့အခါမှာတော့ဒီမှာလာပြီးတော့ brush ကပုံစံတွေကိုမိမိစိတ်ကြိုက်ရွေးချယ်လို့ရပါတယ်တကယ်လို့ဒီမှာပေးထားတဲ့ brush တွေကိုမကြိုက်သေးဘူးထပ်ပြီးတော့ထည့်ချင်သေးတယ်ဆိုလို့ရှိရင်တော့ဘေးနားက setting ဆိုတဲ့ပေါက်ကလေးမှာဒီမှာမိမိနဲ့တက်တဲ့ brush အမျိုးအစားကိုတစ်ချက်နှိပ်လိုက်ပါပြီးတဲ့အခါမှာ okay ဆိုလို့ရှိရင်တော့ယခု brush တွေပဲအစားသွင်းပြီးဝင်ရောက်သွားမှာဖြစ်ပြီးတော့ expand ဆိုလို့ရှိရင်တော့ရှည်ပြီးသား brush တွေရဲ့နောက်ကိုထပ်ပြီးတော့ပေါင်းထည့်တာဖြစ်ပါတယ်ဒီထက်ကနေပြီးတော့လိုချင်တဲ့ brush ပုံစံတစ်ခုကိုရေးလိုက်ပါသူကတော့ brush က size ကိုပြောတာပါတကယ်လို့ brush က size ကိုမတို့တွေကဒီ keyboard ကနေပြီးတော့4000ခွင်းလေးတွေနဲ့သုံးမယ်ဆိုလို့ရှိရင်လည်းရပါတယ်ဒါကတော့အလင်းပိတ်နှုံကိုပြောတာပါ flow ကတော့ color ပါဝင်မှုတွေကိုပြောတာပါဒီမှာမတို့ဒီမှာပုံလေးဆွဲကြည့်လိုက်ပါမယ်ဒါဆိုရင် brush ကမိမိလိုချင်တဲ့ပုံတွေကိုလိုသလိုရေးဆွဲလို့ရပါတယ် pencil ကလည်းဒီလိုပဲသူကလည်းမိမိနှစ်သက်တဲ့ပုံစံမျိုးစားကိုရေးဆွဲလို့ရပါတယ်brush နဲ့ရေးဆွဲမယ်ဆိုလို့ရှိရင်တော့အနားသားတွေကတိကျမှုနဲ့ပါပြီးတော့ pencil နဲ့ရေးဆွဲမယ်ဆိုလို့ရှိရင်တော့အနားသားတွေကတိကျနေမှာဖြစ်ပါတယ် pencil ရဲ့ပုံစံကိုလည်းဒီမှာထပ်ပြီးတော့ရွေးလို့ရပါသေးတယ်သူ့ကိုလည်းထည့်ချင်တယ်ဆိုရင်မတို့ဒီဘေးနားလေးမှာလာပြီးတော့မိမိနှစ်သက်တဲ့ brush တစ်ခုကိုရွေးချယ်ပြီးတော့ okay ဆိုလို့ရှိရင်တော့ယခုရွေးလိုက်တဲ့ brush တွေကိုပဲယူတာဖြစ်ပြီးတော့ expand ဆိုလို့ရှိရင်တော့ brush တွေကိုထပ်ပေါင်းထည့်တာဖြစ်ပါတယ် brush က size အသေးကြီးကိုတော့ဒီမှာလာပြီးယူလို့ရတယ်လို့ keyboard ကနေပြီးတော့4000ခွင်းလေးနဲ့လည်းလာပြီးတော့ယူလို့ရပါတယ်အခုဒီမှာ brush 2ကိုရွေးလိုက်မယ်ပြီးတဲ့အခါမှာမတို့ကဒီမှာ brush ကိုတစ်ချက်နှိပ်လိုက်ပါပြီးရင်မိမိလိုချင်တဲ့ brush ပုံစံလေးကိုဒီမှာလာပြီးတော့ရွေးလိုက်ပါမယ် brush ကအသေးကြီးကို4000ခွင်းလေးတွေနဲ့အဖွင့်ကွင်း4000ခွင်းရဲ့အပိတ်ကွင်း4000ခွင်းလေးတွေကိုသုံးပြီးတော့သုံးမှာဖြစ်ပါတယ်ဒီမှာ mouse နဲ့ဖိဆွဲလိုက်မယ်ဆိုလို့ရှိရင်ခုမတို့ရွေးချယ်ထားတဲ့ brush လေးကဒီမှာလာပြီးတော့ဆွဲသွားပါတယ်တကယ်လို့ဒီ brush ကပုံစံတွေကိုမတို့ကထပ်ပြီးတော့ပြင်နေသေးတယ်ဆိုလို့ရှိရင်တော့ဒီဘေးနားလေးမှာ brush panel box လေးပါပါတယ်ဒီမှာမပါဝင်တဲ့သူတွေကတော့ window ထဲမှာရှိနေတဲ့ brush ရဲ့နေရာလေးမှာအမှတ်ထည့်ပြီးတော့ဒီ brush box လေးကိုဖော်ပေးရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်လည်း brush တွေမှာမိမိနှစ်သက်တဲ့ brush ကိုထပ်ရွေးလို့ရတယ်လို့ brush တွေရဲ့ကိုအသေးစိတ်ဒီမှာထပ်ပြီးတော့ပြင်လို့ရပါတယ်ဒါဆိုလို့ရှိရင် brush ကရဲ့စားတွေပြင်မယ်ပြီးတော့လို့ရှိရင် brush က rotate လှည့်တဲ့ပုံစံတွေဒီမှာမိမိနှစ်သက်တယ်လို့လိုက်ပြီးတော့ပြင်လို့ရပါတယ် spacing brush တစ်ခုနဲ့တစ်ခုရဲ့အကွာအဝေးတွေပြီးရင် brush ကိုဘယ်လိုလှည့်ချင်သေးလဲမိမိစိတ်ကြိုက်ဒီမှာထပ်ပြီးတော့အသေးစိတ်ပြင်လို့ရပါတယ်ကျန်တဲ့ color တွေကိုပြင်မယ်ဆိုရင်လည်းဒီမှာ color ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ဒီမှာနှစ်သက်တယ်လို့လိုက်ပြီးတော့ပြင်လို့ရပါသေးတယ်အခုဆိုလို့ရှိရင်မတို့ကယူထားတာအပေါ်ရောင်ကအဝါအနီရောင်အောက်ကအစိမ်းရောင်ဆိုတော့သူကအနီနဲ့အစိမ်းကြားထဲမှာလာပြီးတော့ပြောင်းလဲနေမှာဖြစ်ပါတယ်တကယ်လို့တခြား color တစ်ခုကိုယူထားကြည့်လိုက်ပါဟောဒါဆိုလို့ရှိရင်အမတို့ foreground color နဲ့ background color ကြားထဲက color တွေနဲ့သူကစားပေးတာဖြစ်ပါတယ်ထပ်ပြီးတော့တခြားနေရာတွေထပ်ပြီးတော့ပြင်နေသေးတယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့ပြင်ကြည့်လိုက်ပါအခုပြင်လိုက်တဲ့ပုံစံလေးတွေကိုအောက်က box လေးမှာလာပြီးတော့ပြပါတယ်မိမိစိတ်ကြိုက်ပြန်ပြီးတော့ပြင်လို့ရပါတယ် brush 2ကိုယူပါမယ်ပြီးလို့ရှိရင်ဒီမှာ brush ပုံစံလေးမှာလာပြီးတော့မိမိလိုချင်တဲ့ brush အမျိုးအစားကိုရွေးပေးပါသူ့ကိုအသေးစိတ်ထပ်ပြီးတော့ပြင်နေသေးတယ်ဆိုလို့ရှိရင်တော့ brush panel box လေးခေါ်ပြီးတော့ဒီမှာလာပြီးတော့အသေးစိတ်ပြင်လို့ရပါတယ်
ဒီ brush ကအမတို့ပုံတွေကိုpainting လောက်တာပဲဖြစ်ဖြစ်ပုံတွေကိုပြင်တဲ့အခါမှာပဲဖြစ်ဖြစ်အရန်သုံးဝင်ပါတယ်ဒီမှာတော့အခြေခံလောက်ပဲပြောပြတာပါတကယ်လို့နောက်ပိုင်းသင်ခန်းစာတွေသင်လို့ရှိရင်သူနဲ့ပတ်သက်ပြီးတော့အလင်းသင်တယ်လို့ထပ်ပြီးတော့ရှင်းပြပေးပါမယ်ဒီမှာကတော့ brush နဲ့ pencil ကတော့မိမိစိတ်ကြိုက်လိုချင်တဲ့ brush ပုံစံကိုယူပြီးတော့မိမိပုံဖော်လိုတဲ့ပုံတွေကိုရေးဆွဲတာဖြစ်ပါတယ်ဒီမှာကြိုက်တဲ့ brush ပုံစံကိုယူပြီးတော့လိုက်ပြီးတော့ပြင်လို့ရပါတယ်ဒီမှာဝင်နေတဲ့ color ကတော့ဒီပေါ်မှာရှိနေတဲ့ foreground color ဖြစ်ပါတယ်ဒါကြောင့်မလို့မိမိနဲ့တက်တဲ့ color တစ်ခုကိုရွေးပြီးတော့ဒီမှာလာပြီးတော့ပြင်လို့ရပါတယ်